ဆိုင်ကလူကိုမပြတ်ပါလား အေးဝေးအေဂျင့်ဖြစ်လာကြတယ်ဝေးသူတွေကဈေးဝယ်နေငွေလင်းငွေထုတ်ဖို့လွန်ဒီမှာပဲလွှဲသွားကြ ကောင်းတယ်ကဲဘာကိစ္စလဲပြောပါဦး အေးငါလည်းကော်ဖီဆိုင်လေးတစ်ဖက်နဲ့ဝေးအေဂျင့်လုပ်ရင်ကောင်းမလားဆိုပြီးမင်းစီလာတိုင်းနေတာ ရတာပေါ့ကွာမင်းဆိုင်မှာကော်ဖီပုံမှန်လာတောက်နေတဲ့လူတွေငွေလေးဖို့ရှိလိုက်တယ်တခါလေးလွှဲလို့ရသွားတာပေါ့ ဒါဆိုမင်းတို့အောင်မြင်တဲ့ဝေးအေဂျင့်ဖြစ်လာအောင်ဘယ်လိုလုပ်ရမလဲပြောပါ ပြောပြမှာပေါ့အဓိကကသုံးဆွေးသူတွေနဲ့အလုပ်ပေါ်မှာကြိုးစားပြီးစေတနာထားဖို့ပဲကျေးဇူးပါကျေးဇူးပါနံပါတ်1အနေနဲ့ကတော့ခုနပြောသလိုသုံးဆွေးသူတွေပေါ့ဦးစားပေးပြီးအတက်နိုင်ဆုံးကူညီရအောင်နံပါတ်2ကတော့အေဂျင့်တယောက်ရဲ့ကျင့်ဝတ်စည်းကမ်းတွေကိုလည်းလိုက်နာဖို့လိုတယ်ဒါမှလည်းသုံးဆွေးသူတွေကယုံကြည်ကြမှာလေငွေလေးလိုက်ပြီနော်သူကျေးဇူးပါအရေးကြီးဆုံးအချက်ကတော့ငွေလေးငွေထုတ်တယ်မှာပုံနှုန်းမကောက်ခံပဲသတ်မှတ်ထားတဲ့ဝန်ဆောင်ခအတိုင်းမမှန်ကန်ကန်ကောက်ခံဖို့ပဲဘယ်လိုလဲတကယ်ကြီးငွေအေးကြီးလောက်ရတာအဆင်ပြေတယ်မလား ပြေတာပေါ့ကွာမင်းပြောသလိုပဲငါကငွေလွှဲခတ်တွေကိုမှန်ကန်လုပ်တယ်လေအဲ့တော့ customer တွေကယုံကြည်ပြီးငါဆိုင်မှာဆိုလူကအများကြီးပြည့်နေတာပဲမင်းချက်ဖြော်တာငါတိုက်တာတကယ်လို့ ဟုတ်ပါပြီကွာ ဟုတ်တကယ် ငွေကြေးဝန်ဆောင်မှုနဲ့ပတ်သက်ရင်သုံးဆွေးသူတွေရဲ့ယုံကြည်မှုကိုရယူဖို့အပေါ်နှုတ်မကောက်ခံပဲကောင်းမွန်တဲ့လူတန်ဝဲတစ်ခုကိုဝေမန်းနှင်းနဲ့အတူကျွန်တော်တို့အေဂျင့်များအားလုံးပါဝင်ဖန်တီးလိုက်ကြရအောင်